ကိုဆိုနေခဲ့ကရင်စားသားနားထောင်လဲပြုတ်ပြီးမို့မင်းဘွားကိုဆုံးသက်ပွဲကရှုံးထွက်ပြုံးနေပွဲကိုပြီးမို့အခုဆိုနေခဲ့ကလုံးတွေကမပေါ်နေခဲ့မင်းငါကိုခုရိုသေးလက်ခေါင်းကိုမိမိဝမ်းမနေနဲ့တောင်းမှန်စိန်ခေါ်လို့တက်လာဆက်ဆုံမရဲလို့ဖြစ်အကြောင်းကျမင်းလောကကူလုံးမနောင်မဲ့ငါဟာမုံတိုင်းကြပြီးခေါင်းလမ်းမင်းတို့ကခုမှတမ်းရှိပဲငါတို့ကိုပြစ်ခဲ့ငါပြည့်ရဲ့ HIV HOB မိုင်းလဲမင်းတို့ကသစ်ပဲကစားကြကစစ်လို့ဖြစ်မလဲခြေရချင်းတိုင်းချင်းနဲ့နေရချင်းမင်းခုပါလို့ငါတို့နဲ့နှိုင်းရှင်လဲကြီးတို့ပြုတ်ခဲ့မင်းပုံက လူများသောအာယုံစိုက်ခန္ဓာကံပေါ်ရေမေတော်မှမစိုးဘူးကွာပြန်ဆိုတေးကျင်းလက်ဆုံးကာယံကိုယွင်းငါသမာထန်လို့အေးဟေးကာယံနေရေလို့ခေါင်းမူးသွားလာမင်းမှတ်မြင်လို့မင်းဖြစ်မင်းပြန်ပြင်ဖို့ချိန်မလောင်ကြလားဟမ်ပြုံးပြောက်ပဲတက်တီးကဲယူအောင်ပဲတူတောက်စင်တဲကပါချက်ထီကငါဘွားတော့ကမျက်စီလဲဟာမှမီတဲ့လက်ရှိကမင်းတို့တက်ချင်းနဲ့ချက်တဲ့စက်ကြီးတို့ရပ်တီလဲနောင်နေနဲ့ထီးသက်ခံမယ်ဟုတ်သေ
留言大事情啊都要比那个比比比那个比你把那几片黑米你那里面的设计期待get chopped by us, get bossed and get touched at the same time. Yeah.